ခုကျွန်တော်တို့လျှက်စစ်ဓာတ်အကြောင်းကိုဆွေးနွေးပါမယ်။ Pressable Electricity လျှက်စစ်ဓာတ်အကြောင်းဖြစ်ပါလေ။ကျွန်တော်ပတ်ဝန်းကျင်မှာအရာဝတ္ထုမှန်သမျှကို molecule တွေနဲ့ဖွဲ့စည်းထားကြပါဒါကိုကျွန်တော်များသိကြပြီဖြစ်ပါတယ်။အဲ့ဒီ molecule တွေကိုဆိုလိုတာကဥပမာပစ္စည်းလေးတစ်ခုပေါ့။ပစ္စည်းလေးတစ်ခုကိုနှစ်ပိုင်းဖြတ်လိုက်မယ်။တဝက်ရမယ်။အဲ့ဒီတဝက်ကိုတဝက်ထပ်ဖြတ်မယ်။ခွဲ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 နောက်ဆုံးအသေးငယ်ဆုံးထိရပြီးထပ်မှခွဲချမ်းစိတ်ဖြာလို့မရတော့တဲ့အပိုင်းကိုကျွန်တော် atom လို့ခေါ်ပါတယ်။ဒါကတော့ atom တစ်ခုပေါ့။ဒါအက်တမ်ဖြစ်ပြီးတော့အက်တမ်မှာမှထဲထဲမှာပရိုတွန်နဲ့နျူထရွန်ကဝစ်ဆံဖြစ်တည်ရှိနေကြပါတယ်။အဲမှာတော့ပရိုတွန်ကအဖိုဓာတ်ဆောင်တယ်။နျူထရွန်ကတော့အဖိုလည်းမဟုတ်အမလည်းမဟုတ်ဂျာဓာတ်ပေါ့ဂျာဓာတ်ဖြစ်ပြီးတော့အဲ့ဒီအလယ်ကိုပရိုတွန်နဲ့နျူထရွန်နဲ့ရှိတဲ့ဟာကိုနျူကလ িয়াস ဝစ်ဆံလို့ခေါ်ပါတယ်။အဲ့ဒီမှာအပြင်မှာမှကျွန်တော်တို့ရဲ့လက်စစ်လုပ်ငန်းတွေဇက်လိုက်ကြုံပြီးအီလက်ထရွန်ကအမဓာတ်ဆောင်ပြီးတော့ကျွန်တော်ပရိုတွန်နဲ့နျူထရွန်နျူကလ িয়াস ကိုအပြင်ကနေပတ်နေပါတယ်။ကျွန်တော်တို့တိဆောက်ထားပါအခုကဝစ်ဆုံကတော့ပရိုတွန်နဲ့နျူထရွန်ကပူကပ်ပြီးတော့တည်ရှိနေပြီးတော့သူတို့ရဲ့မူရင်းပုံသဏ္ဍာန်မပြတ်အောင်ထိန်းသိမ်းထားပါလေထိန်းသိမ်းထားပြီးတော့အီလက်ထရွန်ကဘီကနေတက်ဆိုင်ရာ orbit လမ်းကြောင်းနဲ့အလွန်နှင်းမြန်တော့အချိန်နဲ့လှည့်ပတ်နေကြပါအဲ့မှာလှည့်ပတ်နေတဲ့သဘောတရားကိုကြည့်မယ်ဆိုရင်ပရိုတွန်ကအဖိုဓာတ်ဆောင်ပြီးနျူထရွန်လှမ်းဆွဲတယ်ဒါပေမဲ့လယ်နေတဲ့အတွက်အဝေးကိုထွက်သွားခွင့်မရှိဘူးတကယ်လို့သာလယ်နေတဲ့နှုံးသာသိပ်မြန်သွားမယ်ဆိုရင်ပရိုတွန်ကဆွဲမထားနိုင်ပဲနျူထရွန်ကအဝေးကိုထွက်သွားမှာဖြစ်တယ်လို့ပရိုတွန်ရဲ့ဆွဲငင်ကနည်းလာမယ်ဆိုလို့ရှိရင်အများလာမယ်ဆိုလို့ရှိရင်လည်းအီလက်ထရွန်ကအောက်ကိုတဖြည်းဖြည်းနီးကပ်လာမှာကိုတွေ့ရပါတယ်။မူရင်းပုံစံမပြည့်အောင်နဲ့ပရိုတွန်နဲ့နျူထရွန်ကထိန်းသိမ်းနေတော့ဘာလို့ဆိုလိုတာလဲဆိုရင်ကျွန်တော်ကဥပမာတစ်သားဆိုပါဆိုတစ်သားရဲ့ဂုံတက်တိမပြည့်အောင်ပရိုတွန်နဲ့နျူထရွန်ကထိန်းသိမ်းထားတယ်။ထိန်းသိမ်းထားပြီးတော့မှအီလက်ထရွန်ကမှတခြားကိုခုန်ကူးသွားကြတယ်။အဲ့ဒါကိုမူရင်းဂုံတက်တိမပြည့်အောင်ဖန်တီးထားတယ်လို့ဆိုလိုပါတယ်။အီလက်ထရွန်ကတခြားကိုခုန်ကူးတာဆိုတော့ဘာလို့ခုန်ကူးတာလဲဆိုတော့ဒါလျှက်စစ်လုပ်ငန်းအတွက်အရေးကြီးတယ်။electron flow current စီကြောင်းဖြစ်ပါဆိုလိုချင်တာဖြစ်ပါတယ် electron free electron ရဲ့ free electron တွေကဒီမှာရှိတဲ့ free electron တွေအားဟိုဘက်ကတစ်ခုတစ်ခုခုန်ကူးနိုင်တယ်အဲ့ဒါကို atom အကြောင်းဗီဒီယိုထဲမှာထည့်သွင်းဖော်ပြထားပါတယ်ဒါဆိုလိုတာကလေးတွေဝိုင်းကြီးပတ်ပတ်တူတူကြီးစားတယ်လို့ပဲ electron တွေကတစ်ခုနဲ့တစ်ခုနဲ့ atom တွေကနေဒီဘက် atom နေဟိုဘက် atom ခုန်နေဟိုဘက် atom နေဒီဘက် atom ခုန်သွားကြတယ်အဲ့ဒါကို electron ခုန်ကူးခြင်းဖြင့် current စီကြောင်းတွေဖြစ်လာပါတယ်လျှက်စစ်ဓာတ်ဆိုတာတကယ်တော့ဒါစွမ်းအင်တစ်မျိုးပဲဖြစ်ပါဖြစ်ပြီးတော့၎င်းအောင်မှာကျွန်တော်တို့ကနှစ်မျိုးခွဲခြားထားတာလေအဲတည်ငြိမ်လျှက်စစ် static electricity နဲ့လှုပ်ရှားလျှက်စစ် dynamic electricity ဆိုပြီးတော့လှုပ်ရှားလျှက်စစ်တို့ရနှစ်ခုခွဲခြားထားပါတယ်တည်ငြိမ်လျှက်စစ်ကရှိတယ်လုံးပတ်ဝန်းကျင်မှာရှိတယ်ဒါပေမဲ့သုံးစားလို့မရဘူးဆိုလိုတာသူ့ဝါကျွန်းနှစ်ဖက်ချိတ်လို့ချိတ်ထားလို့ရမယ်ဆိုခဲ့ရင်တော့မမီဒီယက်စစ်မှာမထွက်ဘူးလျှက်စစ်မထွက်ဘူးသုံးမရဘူးဒါပေမဲ့အန်ရည်ပေးတဲ့နေရာကိုထိတ်ဆုံးရပါတယ်ဘာကြောင့်လဲဆိုတော့ပို့တိုက်မှုကြောင့်ရုတ်တရက်လျှက်စစ်ထွက်ပေါ်လာတာဒီနောက်အဲ့ရင်းလျှက်စစ်ကနေ spark တရားနေပြီးတော့ဟိုမှာအန်ရပေးနိုင်တယ်မဆိုလိုတာကဓာတ်ဆီဖြည့်နေခြင်းပို့တိုက်မှုကြောင့်ခြေတိုင်ရဲ့ပို့တိုက်မှုကြောင့်မီးလောင်နိုင်တယ်အဲ့ချိန်မီးပွားလေးထွက်လာဆိုတော့တကယ်တော့မီးပွားမဟုတ်ပါဘူးမီးပွားမဟုတ်ပဲတည်ငြိမ်လျှက်စစ်ထွက်လာတာပါမီးရပေါက်ခွင်းနိုင်နောက်ပြီးတော့မိုးကြိုးပစ်ချင်ရလဲတည်ငြိမ်လျှက်စစ်တမျိုးပင်ဖြစ်ပါတယ်တည်ငြိမ်လျှက်စစ်ဆိုတော့မိုးကြိုးပစ်တာ AC လည်းမဟုတ် DC လည်းမဟုတ်သူက spark နော်လျှက်စစ်အမှုံမွားတွေဖြစ်ပါတယ်ဆိုတဲ့တော့ကျွန်တော်နမူနာကြည့်မယ်ဆိုရင်ဒီ slide ဆိုလို့ရှိရင်ဒါတည်ငြိမ်လျှက်စစ်ကျွန်တော်ငယ်ဦးကစက္ကူစားလေးတွေကိုအစာလေးဖြစ်အောင်ဆွဲပြဲမယ်ပြီးလို့ရှိရင်ဘောပင်ကိုခေါင်းမှာပုတ်ပုတ်ပြီးလို့ရှိရင်စက္ကူစားလေးကိုတွားကတ်တဲ့အခါကျရင်စက္ကူစားလေးတွေအပေါ်တက်လာပြီးကတ်တာကိုတွေးရတယ်အဲ့ဒါကတော့နာမည်ကျော် static electricity လို့ခေါ်တဲ့တည်ငြိမ်လျှက်စစ်ဖြစ်ပါတယ်လှုပ်ရှားလျှက်စစ်ဆိုတာကရေခဲ့သို့အချိန်မြဲစီးဆင်းနေတဲ့ dynamic electricity အခုလည်းရှိအိမ်တွေမှာသုံးနေလျှက်စစ်တွေကားတွေမောစရအကုန်လုံးသုံးနေဝါကျိုးတစ်ဖက်ကတစ်ဖက်ကိုစီးဆင်းနေတာကိုကျွန်တော်တို့ကလှုပ်ရှားလျက်စဲလို့ခေါ်ဆိုကြပါတယ် alternating current ဆိုလို့ရှိရင်ဝါကျိုးကတစ်ဖက်မှာအပြန်လှန်စီးနေတယ် DC current ဆိုလို့ရှိရင်တစ်ဖက်ထဲကိုတည်ငြိမ်သွားစီးဆင်းနေတယ်ဒါရဲ့လှုပ်ရှားလျက်စစ်တွေဖြစ်ပါတယ်နောက်ထပ်လေ့လာကြည့်မယ်ဆိုရင် slide show တစ်ခုလေ့လာကြည့်ဒါဆိုလို့ရှိရင်ရန်ကုန်က YPS car YPS car တွေဒီမှာဒါအချာတာကားလမ်းအချာတာတကယ်လို့ဒီလိုကမချလို့ရှိရင်ကားသွားနေအရှိန်တော့စီတိုင်းကြီးတခြားလှုပ်ရှားနေတဲ့အပိုင်းညာနေပြီးတော့တည်ငြိမ်လျှက်စစ်ထွက်လာပါတယ်တည်ငြိမ်လျှက်စစ်ကသွားစရာမရှိရင်ကားကိုဒုက္ခပေးနိုင်ပါတယ်ကားစီတိုင်ကြီးကိုမိလောင်မှုဖြစ်လာစေနိုင်ပါတယ်ဒါကြောင့်မလို့ဒါလေးကိုအတေးပြားလို့တေးပြားတော့မဟုတ်ပါဘူးဒါလေးကတန်လိုဟာမျိုးကိုခုဖွဲ့စည်းတိဆောက်ထားပါတာဖွဲ့စည်းတိဆောက်ထားပါတယ်ဥပမာကျွန်တော်တို့စီကားကြီးတွေဆိုတန်ချောင်းတန်ကျိုးကြီးတန်တန်တန်ပလန်ပလန်ပလန်နဲ့သွားနေအောင်ဆိုနေရမြင်မှုပါတယ်ဒါဟာလည်းအချာတာပါသူမြေကြီးကိုတစ်ချိန်ထိလိုက်တာနဲ့ရှိသမျှအီလက်ထရွန်တွေနော်အီလက်ထရစ်စီတီစတက်တစ်အီလက်ထရစ်စီတီအားလုံးမြေကြီးကိုဆင်းသွားနိုင်တယ်အိမ်ဒီမှာတုံးတဲ့မြေကြီးအရိုက်တာနဲ့မတူပါဘူးမြေကြီးအရိုက်တာကြတော့ဟိုအအုံမရအောင်အတန်ရောက်ရိုက်ထဲရသူကြတော့နည်းနည်းလေးထိရနေနေလုံလောက်ပါတယ်နောက် slide show တစ်ခုကြည့်မယ်ဆိုဒါကတော့နေ Henry David Bow
နေ Henry David Bone နေသူကတော့ဥရောပတိုက်တာဒိမတ်နိုင်ငံကဥရောယူပဗေဒပညာရှင်ဖြစ်ပြီးတော့ကေဗင်ကိုဗင်ဟေဂင်မျိုးမှာမွေးဖွားခဲ့ပါတယ်မွေးဖွားခဲ့ပါတယ်အတိုင်းအတွင်ပိုင်းအလက်ထရွန်လှည့်ပတ်နေမှုအကောင်းဆုံးတက်တည်ပြနိုင်ရည်လို့သူ့နာမည်ကိုသူက Neil Bone ဆိုပြီးတော့ဟိုကအတန်တမျိုးနာမည်ပေးထားပါတယ်အဲအတန်အဖွဲ့စည်းပုံကသူ့ရဲ့ရှာဖွေတွေ့ရှိခဲ့တဲ့အတန်အဖွဲ့စည်းပုံမှာဒီပုံစံမှာဒါဘိုးရဲ့ model လို့ခေါ်ပါတယ်ဘိုး model physics မှာ model 3ခုရှိတယ်အတန် model 3ခုရှိတယ်အဲ့ထက်မှာသူ့ရဲ့အတိအကျဆုံးနဲ့အကောင်းဆုံးဘိုး model ဆိုတာဒီ model ပဲဖြစ်ပါတယ်နာမည်အကြီးဆုံးမှာအဲဆက်ပြီးလေ့လာမယ်ဆိုလို့ရှိရင်တော့ဒါကျွန်တော်လှုပ်ရှားလျှက်စစ် dynamic electricity ရမီးလုံးရှိတယ်လျှက်စစ်တွေစီးသွားတယ်မီးလုံးလင်းတယ်ပြန်ဝင်သွားတယ်ဒါလှုပ်ရှားလျှက်စစ်ကျိုးနှချောင်းနဲ့ဒါကအန်ရဲတွားကင်မှရှိတယ်မတွားမကင်အန်ရဲရှိဘူးဆိုတော့ static electricity တည်ငြိမ်လျှက်စစ်ကတော့အန်ရဲအချိန်မီပေးနိုင်ပါတယ်ဒါဆိုလို့ရှိရင်ရဟန်းရဖျားမှမိွားတွေဖွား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 တွေထွက်ဒါရတည်ငြိမ်လျှက်စစ်အစမ်းကြောင့်လေထဲမှာရှိတဲ့လျှက်စစ်ဓာတ်နဲ့ပန်ကာနဲ့ရိုက်ပြီးလို့မိွားတွေထွက်နေတာပါဘိုးချိုးပြချင်းစွာလဲဒါတည်ငြိမ်လျှက်စစ်အစမ်းပါပဲဆိုတော့ AC လည်းမဟုတ် DC လည်းမဟုတ် spark တွေဘယ်လောက်ပြင်းထန်လဲဆိုရင်ဘိုးချိုးကသူ့ရဲ့ကီလိုဖို့ကအနည်းဆုံးတန်း300ရာနေပြီးတော့တန်း300အထိရှိနိုင်တယ်သူရဲ့ဖို့အားကတန်း300ရာတန်း300အထိရှိနိုင်တယ်အမ်ပီယာ1000နဲ့အထက်ကြီးပဲအလွန်ပြင်းထန်ပါတယ်နော်ဒါတော့လှုပ်ရှားဆက်စစ်ကိုတည်ဆောင်သွားနိုင်တယ်မဟာဓာတ်အလိုင်းကြီးတွေပါမြန်မာပြည်မှာဆို230 kV အမြင့်ဆုံးကိုရီးယားတို့အမေရိကတို့ဆို500 kV လို့900 kV လို့စတင်ဖြန့်တီးတည်ဆောင်နေပြီမြန်မာပြည်မှာလည်း500 kV ကိုတက်လှမ်းဖို့အတွက်စူးစမ်းနေတယ်လို့ကြားပါတ